မဲနှံ့ရောင်းချပေးရာကနေလက်ရှိမှာစက်တင်ဘာလ၁ရက်နေ့ကစတင်ပြီးဤလိုက်ပါအဝင်ဖုန်းရောင်းဆိုင်တွေမှာရောင်းချပေးနေတဲ့ပြင်ပပေါက်ဈေးတောင်းကနန်းဝင်းကျင်အထိရှိနေတဲ့ချက်1500 MPT စင်ကတ်တွေကိုလာမယ့်ဒီဇင်ဘာလကုန်ထိစင်ကတ်ရေတွက်5တန်းထိဆက်လက်ရောင်းချပေးသွားမယ်လို့မြန်မာနဲ့ဂျပန်ဆက်သွယ်ရေးလုပ်ငန်းများပူးပေါင်းဆောင်ရွက်နေတဲ့စီးပွားရေးဌာနကသိရပါဗျ။မြန်မာနဲ့ဂျပန်ဆက်သွယ်ရေးလုပ်ငန်းတွေပူးပေါင်းဆောင်ရွက်နေတဲ့စီးပွားရေးဌာနကဦးစောတာထူးကကတ်တွေကိုတစ်ခါထုတ်ပါကအများကြီးထုတ်လို့ရတဲ့ကြောင့်စံကြာမှုအနည်းငယ်ရှိကနောက်ပိုင်းမှာပြည်သူတွေမကင်ကျင်လက်အောင်ရောင်းပေးသွားမှာဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံရဲ့လူဦးရေ50တန်းမှာစင်ကတ်ရေအတွက်တန်း60ခန့်ရောင်းပေးလို့ရတယ်လို့၎င်းကဆက်လက်ပြောပါတယ်။အရင်တုန်းကကတ်ရေအတွက်10တန်းခန့်ရောင်းချထားပြီးနောက်ထပ်5တန်းထပ်မံရောင်းမယ်ဆိုပါက15တန်းဖြစ်သွားကနိုင်ငံလူဦးရေရဲ့3ပုံ2ပုံခန့်ဖုံးကင်နိုင်မှာဖြစ်တယ်လို့ဦးစောတာထူးကထပ်မံပြောပါတယ်။လက်ရှိမှာမြမဆက်သွယ်ရေးလုပ်ငန်းကရောင်းချတဲ့မိုဘိုင်းစင်ကတ်တွေကိုအယောင်းဆိုင်တွေမှာလူအများတန်းစီကစောင့်ဆိုင်းဝယ်ယူနေရပြီးပြင်ပမှာမှောင်ခိုဈေးကျပ်1000ကျော်ထိရှိနေပါတယ်။နံပါတ်အလှနဲ့အပူးနံပါတ်တွေကတော့ပြင်ပပေါက်ဈေးကျပ်5000ဝန်းကျင်အထိရှိနေပြီးပစ္စည်းပြက်လက်မှုတွေဖြစ်ပေါ်နေတဲ့အတွက်မိုဘိုင်းအယောင်းဆိုင်တွေကရောင်းချခြင်းကိုရပ်တန့်ထားတယ်လို့သိရပါတယ်။မြန်မာဆက်သွယ်ရေးလုပ်ငန်းကတော့တန်ဖိုးနဲ့1500ရံမိုဘိုင်းစင်ကတ်တွေကိုအကန့်အသတ်နဲ့မဟုတ်ဘဲလူတစ်လောက်ရောင်းချပေးသွားမှာဖြစ်ပြီးရောင်းချလိုတဲ့ကုမ္ပဏီတွေအယောင်းဆိုင်တွေအနေနဲ့မြန်မာဆက်သွယ်ရေးလုပ်ငန်းကိုရှောက်ထားနိုင်တယ်လို့သိရပါဗျ။